အားလုံးသောမိတ်ဆွေပေါင်းမင်္ဂလာပါ။ယခုနှစ်မှာကြာရောက်လာတော့မဟာတကြံရဲ့အတာနောက်ပိတ်ဆုံးနေ့ပေါ့နော်မဟာတကြံအတာရဲ့နောက်ပိတ်ဆုံးနေ့အဲ့တော့တကြံတရက်ကအကျိုးအကျအကျအတက်ဆိုပြီးတော့အဲ့ဒီ၄ရက်မြောက်နေ့ပေါ့နော်အဲ့ဒီ၄ရက်မြောက်နေ့ဒီမဟာတကြံမှာအတာစားတယ်ဆိုတဲ့နေ့ပါပဲအဲ့တော့ဒီနှစ်မှာအင်္ဂါသားသမီးတွေအတာစားတယ်အဲ့တော့အတာစားတယ်ဆိုတော့ရှေ့လူကြီးသူမတွေကအဲ့ဒီ၎င်းနှစ်မှာနှစ်တစ်နှစ်ကနောက်ပိတ်ဆုံးရက်ပေါ့နှစ်တစ်နှစ်ကနောက်ပိတ်ဆုံးရက်မှာအတာစားလို့ရှိရင်အဲ့ဒီနေ့မှာကြာရောက်တော့နေ့နံတွေကဒါဘေးဥပန်အတေအများချင်းစီးပွားလက်လာပါနဲ့ပတ်သက်ပြီးအခက်အခဲကြုံချင်းရန်များချင်းကျန်းမာရေးညံ့ချင်းအဲ့တလို့ဟာမျိုးတွေစိတ်ဒုက္ခရောက်ချင်းစိတ်နဲ့ပတ်သက်တဲ့ယောဂအဲ့တလို့ဟာမျိုးတွေဖြစ်တတ်တယ်ကျန်းမာရေးတွေညံ့တတ်တာပေါ့အဲ့တော့နှစ်တစ်နှစ်ကနောက်ပိတ်ဆုံးနေ့သည်အရန်စိုးရိမ်ကြတယ်အရန်ကြောက်ကြတယ်အဲ့တော့အတာစားတယ်ကိုယ့်ရဲ့အိမ်မှာအင်္ဂါသားသမီးရှိလားနော်အင်္ဂါသားသမီးရှိတယ်ဆိုလို့ရှိရင်၎င်းအတွက်ကံကောင်းဖို့အဲ့အင်္ဂါနေ့နဲ့သားသမီးအတွက်ကံကောင်းဖို့ဘေးဥပတ်အနေရကင်းဖို့နှစ်တစ်နှစ်လုံးကြော်ဖြတ်ရမှာရပောင်းအကြာကြီးပဲအဲ့ဒီလိုအချိန်အခါမျိုးတွေမှာကံကောင်းဖို့အတွက်ဘေးရန်ကင်းဖို့အတွက်လှူဒန်းရမယ့်ရရာပစ္စည်းတွေနောက်ပြီးတော့ပြုလို့ရမယ်အရာတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့နှစ်စဉ်နှစ်တိုင်းမှာတစ်နှစ်နဲ့တစ်နှစ်မတူပါဘူးမတူတဲ့အကြောင်းအရာတွေမှာဘာတွေရှိလဲဆိုလို့ရှင်အဲ့တော့အင်္ဂါသားသမီးတွေအတာစားတယ်ဆိုတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေဘာလုပ်ရမလဲအုံထမင်းလှူမယ်မြတ်စွာဘုရားမှာပေါ့နော်အဲ့ဒီတကြံနောက်ပိတ်ဆုံးနေ့ပေါ့အဲ့ဒီနေ့မှာအုံထမင်းလှူမယ်နောက်ပြီးတော့အုံးရည်လှူမယ်နွားနို့လှူမယ်အဲ့ဒါလိုဟာမို့လှူမယ်နောက်ပြီးတော့အောင့်တပြေလှူမယ်ရွက်လာလှူမယ်နှင်းစီလှူမယ်အဲ့လိုဟာမျိုးလှူဒန်းပေးပါနော်ပြပြောမယ်အုံထမင်းလှူမယ်နွားနို့လှူမယ်အုံရည်လှူမယ်အောင်တပြေလှူမယ်ရွက်လာလှူမယ်နှင်းစီပန်းလှူပေးမယ်အဲ့တော့ကိုကြိုက်တဲ့လောက်လှူရတယ်အဲ့လိုဟာမျိုးပေါအောင်လှူပေးရမယ်နောက်ပြီးတော့အတာအိုးကအင်္ဂါသားသမီးကိုယ့်အိမ်မှာအင်္ဂါသားသမီးရှိလဲဆိုလို့ရှင်အတာကြိုတဲ့အခါမှာအတာအိုးတစ်လုံးနောက်ထပ်ထပ်ပြီးတော့ထည့်ဝင်ပြီးတော့လှူဒန်းပေးရမယ်။အရင်တော့လိုမျိုးတအိုးတည်းမဟုတ်တော့ဘူး။နှစ်အိုးဖြတ်သွားမယ်နော်။အဲ့ဒီအတိုင်းလေးလှူဒန်းပေးပါ။ဒါကတော့အတာစားတာပေါ့နော်။အတာစားတယ်ဆိုတဲ့အကြောင်းကတော့ရှိရှိဝူးဝီးလဲကျွန်တော်ပြောမပြကျွန်တော်ဘာကြောင့်နားထောင်တဲ့လူတွေညီးငွေ့မှာဆိုလို့ပေါ့နော်။ကဲအဲ့တော့လာမယ့်နှစ်မှာအတာစားတဲ့အကြောင်းကိုလည်းပြောပြီးသွားပြီ။လာမယ့်နှစ်မှာဘာတွေကံကောင်းမလဲ။နိုင်ငံရခြားနဲ့ပတ်သက်တဲ့သတင်းကောင်းတွေဆက်သွယ်ကောင်းတွေကံကောင်းမယ်။ဒါနိုင်ငံရခြားနဲ့ပတ်သက်ပြီးပေါ့နော်။ဟိုတယ်လုပ်ငန်းနောက်ပြီးလို့ရှင်ခရီးသွားတာနဲ့ပတ်သက်တဲ့လုပ်ငန်းတွေတည်တံတို့ကိစ္စတွေအဲ့တလို့ဟာမျိုးတွေနဲ့ပတ်သက်ပြီးအစီအပြေကောင်းဖို့မယ်ငွေကြေးတွေနဲ့ပတ်သက်ပြီးဆုံးဖြတ်ချက်မှားတာတွေပန်လုပ်ငန်းတွေအမှားယွင်းတွေကြုံတာတွေအဲ့တလို့ဟာမျိုးတွေကြုံတွေ့ရမယ်ဘာသာရေးနဲ့ပတ်သက်လို့ရှင်လည်းအင်မတန်အားကောင်းလာလိမ့်မယ်ပညာရေးတစ်မျိုးတစ်ပုဒ်အားကောင်းလာလိမ့်မယ်နောက်ပြီးတော့အမှုပညာနဲ့ပတ်သက်တဲ့ကိစ္စတွေလည်းကံကောင်းမှုတွေကြုံတွေ့မယ်တိုးတက်မှုတွေကြုံတွေ့ရမယ်အဲ့တော့အမှုအခင်းတွေနဲ့ပတ်သက်လို့ရှင်အမှုကြီးတွေနဲ့ပတ်သက်ပြီးကြံ့ကြာမယ်ခက်ခဲမယ်အိမ်ဆောက်တဲ့ကိစ္စတွေတို့လိုတန်းလန်းဖြစ်မယ်အဲ့လိုဟာမှုတွေဖြစ်တတ်တယ်။နောက်တစ်ခုကစစ်ဘက်နဲ့ပတ်သက်တဲ့ကိစ္စတွေကတော့အခြေအနေပို့ပြီးတော့စိုးနိုင်တယ်အဲ့လိုဟာမှုတွေဖြစ်တတ်တယ်ပေါ့နော်။နောက်တစ်ခါလူမျိုးပဲလူမျိုးကြားနဲ့ပတ်သက်ပြီးကမောက်ကမတွေလာမယ့်နှစ်မှာဖြစ်တတ်တယ်လူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်အဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်ဒါကနှစ်တစ်နှစ်ကတကြံအရာဟောရခြင်းဖြစ်တယ်မြည်သူတူတူတယောက်ကမှပုတ်ခတ်ခြင်းစော်ကားခြင်းမနာလိုခြင်းအဲ့တော့အစွဲအဲ့လိုဟာမျိုးတွေကျွန်တော်မှလုံးဝမရှိပါဘူးကျွန်တော်အလုပ်ပဲကျွန်တော်ပေးတင်ဟောပါတယ်ပေးတင်အကြောင်းအရာဟောတာပါအဲ့တော့ထောင်ထမင်းထောင်ဟင်းလည်းကျွန်တော်မစားခြင်းပါဘူးပေးတဲ့ဆောင်လည်းမိတ်ခြင်းပါဘူးအဲ့ဒီအတွက်ကြောင့်เนาะဒါလေးကိုကျွန်တော်လာပြီးတော့ပြောတာပါတတ်တည်နေလို့တော့မဟုတ်ပါဘူးเนาะကဲအဲ့အရာတွေထားတော့အဲ့တော့အင်္ဂါသားသမီးတွေအတွက်ကံကောင်းဖို့နှစ်တစ်နှစ်ကနောက်ပိတ်ဆုံးနေ့မှာဘာလှူရမယ်ဆိုလို့ရှိရင်ပြန်ပြောပြမယ်။အုံထမင်းလှူမယ်။နွားနို့လှူမယ်။အုံးရည်လှူမယ်။အောင်တပြေလှူမယ်။ရွက်လာလှူမယ်။နှင်းစီလှူမယ်။၆မျိုးလှူပေးပါနော်။ကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးကံကောင်းပါစေဗျာ။ဒီလောက်ပါပဲနော်။